ကျေးဇူးတော်ရှင်အေကမဟာပန္နိတမောဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိတ်တာဓမ္မယုံကြီးဘော့တွင်23ရက်3လ59ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောတင်ညာကြောင့်မိစ္ဆာဒိဋ္ဌိဖြစ်ပုံတရားတော်မိစ္ဆာဒိဋ္ဖြစ်တယ်ဆုံးမတော်ဖြစ်တာလို့မစ္စဝေဒီရတ္ထာဝါလာရာဟိသုံးခုမတ္တေသုံးခုမတ္တရံမစ္စဝေဒီတ္တေသွားသည်သုံးခုသုံးခုနာဘေသုံးခုနာသုံးခုနာမဖြစ်တော့မှသုံးနိုင်မစ္စဝေဒီတ္တေသွားတာဒီသုံးခုရဲ့ပုဂ္ဂိုလ်မှာရိုးစွာကဒုစင်နေတဲ့မစ္စဝေဒီတ္တေကမသိချဘူးမသိမသိရတဲ့ဇာတ်ဝါရံသမောသင်္ကန်းနဲ့သင်္ကန်းနဲ့ဒုစင်ချက်ကိုမဆန့်နိုင်ပါဘူး။သင်္ကန်းတော့ကျင်းငန်းတော့ကျလက်ရှိလေတဲ့မြတ်တော်ဒုစင်ချက်ပြေးသွားပြီ။ဝင်သွားပြီ။မှန်။အဲမြတ်တော်ဒုစင်ချက်ဝင်ရင်းကျန်တာလင်္ကာရှိတယ်ဆိုတော့အနန္တဘာမပြေးသွားလို့မသင်္ကန်းတော့ကျမြတ်တော်ဒုစင်ချက်ဝိညာဉ်ကဝင်ရင်းနဲ့လေမစ္စရိတ္တမောဇောတော်ဘာသာဥပ္ပတိရှိသူကဘောမူကြရမယ်လေမစ္စရိတ္တကသွားပြီဒီမောဇောကပညာကြောင့်ပညာမှတ်ရဲလို့လေမစ္စရိတ္တကသွားတာမှရဒီမောဇောပညာကြောင့်မစ္စရိတ္တပညာနဲ့သံသနာ့ကံနဲ့မုတ်တော်ကြီးရဲ့ကျိုးဝင်သွားတယ်ဆိုတာဘုရားကဥစ္စာမှတ်တယ်။အဲဒီမှာမဟုတ်ရတဲ့သင်္ခါရမုတ်တော်ကြီးဖြစ်တယ်တာမှတ်တယ်။ဘုရား။ဘုရားကြောင့်ဟုတ်ကဲ့။ဘုရားဆိုတာကဖတ်တတ်တဲ့ကြားကိုပညာဆန္ဒကိုရံအမှုကြောင့်ကြအမှုဖတ်ခြင်းနဲ့ငြိမ်းပါအမှုရုပ်ပါရကြောင်းဒီကရာမှတ်ပြီးကြလာတယ်။ဒါတော့ဒုမသမုဒ္ဒေသာနဲ့ပရမတ္တဒေသာမကြိုးလို့ဖြစ်။ပရမတ္တရဲ့နည်းရတာမကြိုး။မကြိုးတော့ဆောက်ကြတော့ဒီသမုဒ္ဒေသာလက်နားလည်ပြီးကြလာ။နားမယ်ဆိုရင်ဒါသမုဒ္ဒေသာအဖြစ်ကြရမထားတော့ဘူးဆိုလို့ချင်းဘောမောရံလေအမေအဖြစ်လေကမှတ်တယ်။ဘောလည်းဖြစ်ဖြစ်လေကမှတ်တယ်။ဒီကမ္မမဝေရံဒီကမ္မမလေကမှတ်တယ်။ဘောရောဆိုတဲ့ဘောသင်္ဒုကရံလေကဝိညာဉ်လေးပြောက်။နာမပုညေလေးပြောက်။တကယ်အမေကိုဒီကမ္မမလေ။တကယ်အာဟုရတဲ့ကြောင့်တော့ပဲ။မှတ်တယ်လေဒီအာဟုရသောတာပတ္တိမဂ္ဂပညာအဘောရဆိုရတာအမှတ်တရားကိုကြိုပြန်ပြီးတာကမကြောပါနိုင်တာနဲ့အရေးရှိတဲ့သင်္ခါရကမနိဗ္ဗာန်မှာအာဆေးရတယ်ဆိုတော့သင်္ခါရတတ်ဉာဏ်တွေဘာတွေသင်ပြအာဆေးရဖြစ်ဖြစ်ဒီကတာကတော့ဒါဘုရားမင်းမျိုးလို့ဆိုရင်ငြိုမှတ်ကလာခြင်းအဘိုးရကြောင့်သွားသည်လို့ပြန်ပြမှတ်တာ။သွားလို့သွားကြ။အဲ့မှာကျေပြန့်ပြီးဒီကရသွားလိုက်တာဥမေရေအဘိုးရကြောင့်သွားတယ်။ဒီမှာသမမကအင်းငွတ်ရတယ်။အဲ့ဒီနောက်ပိုင်းကအာသေးရမှာ။သမမကကြရတယ်သမုဒ္ဒေက။သမုဒ္ဒေလေးဖြစ်အဲ့တော့ဘုရားသမုဒ္ဒေကောနေကနေပြီးရမထားပဲနဲ့နေတဲ့ကောရမထားပဲနဲ့ဒီကုသဆိုင်ရာဒုက္ခရာအတေးရာအထာရာဘုရားယုံနာမှာရဲ့ဖြစ်တဲ့ဘုရားမရဏရဲ့ဖြစ်အတေးနေတဲ့ဒီပြေမဇ္ဈရိကမေတ္တာရဲ့အတေးနေဒုက္ခဒုက္ခရဲ့အတေးနေရံဘောဘုရားရံမေဇတိကမရဏရေဖြစ်တယ်နဲ့မင်းမင်းအားကိုးနေတယ်။ဒီရောက်ရမှာတော့ရတယ်။
ولكن هذا هو
ဒီဘုံကြီးကဒီဘုရားဘုံဘုံမျိုးလို့ရှင်ရှင်အမျိုးမျိုးတွေသူတွေမျိုးတွေပြောကြတယ်။ဘုံဘုရားဆံဘုံမျိုးကြံပါဘူး။ဘုရားမှာကားတာတော့ဘုရားကဒုညမအကွမ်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 း။ဘုရားမှာကား
ما قالوا ما هو هذا لا ولا هو
因为那边家里不是要用家，对呀，俺姑姑要用家，中央用家，中央用家五个外孙子，我不知道中央外孙子是不是都弄了，嗯，弄了是不是？我那爸爸是一家人，没出过外，没来过。啊，那他那个没来过，就是不从就是，没来过他不能去的。老家的人来了，老家，老家，对的，我不要办公室的啊，太怎么太怎么，老姐说的是，姐的，那到了外国帮嘛，其他一家没去，他们，其他一家没去，我们这家人没见啊，他其他一家就是那个人没人那个，没有工作。看了，我先出来回去，完了，然后，然后，然后，现在再回来回去啊！哪个出来？是那边的，是的。对。你跟叫江东那个，肯定在。对呀。从哪下来的？是江东，不是江东过来的。因为是看到了怎么样？你看，怎么样？怎么样？这个交通能解吗？我说的。他们没生意，我在那里，你不要没出人家的时候嘛，这个也没出人家的时候，不要没出人家的时候，你还记得这里是为什么这么多的别人？出人家发展没这个家的，你不要出人家找到一家，就出人家做事，嗯，你记不记得？记得。我这来这了，这为什么不是我们来的？呀，他们来中国了，你做记者嘛？对吧？那是不，哪不的，人多了，他们下不来个，下不来个，那下不来，那不人家的，不是人家的，那是什么？人多的啦，人家那个，人家那个都是做什么的？没打工，什么国家？我这个人在当年那个人说的这个参加的朋友说人家那么人家人家那就叫做人家管的大概我说的管的大概说的从广东拉到我们从广东我们拉到我们那么那他当年我们的技术人家好我老人家就是去的，你这个人不接，这个人家有点慢。老外过嘛，你我都是，你是不是？这是我老外的，人家老外的，咱们要尊敬。我过去的，上次的，这次的，嗯，我过去的，我们是不是？啥子人？你你农民家，农村把他下过来，你这个人不接，这个人不接，你不要慢的。没来了，没来了。咱们家人不就知道了？就是咱们那个村子不话的，主要是太大，讲我们村子就完了。我到下边就不想跑了。我今年的抓了个土鸡，那不能要，不能要的，是哪里地的种着的？他说我来了。行了，咱内蒙抓了，今年把那内蒙那的出进出来。工作的中央换了，人家呢，哪是这玩意儿？中央换了多少？中央换了多少？中央换了多少？我叫小张就知道，我们不说价。大伙儿那都行，浪费你的大飞机也行，大伙儿那都受得了呗。你不要浪费，我叫马上拿个没人叫的。哈哈哈哈哈！打了我妈的，累下来了。打了我妈的，就累下去了。嗯。再打人，不能说话了，是吧？人家都压了钱，这么久了。哈哈哈哈哈！你也累了。我那个叫妈妈没得钱，爸妈没钱去。我他妈人生还是这个钱钱，累下去了。啊，我那个什么那个妈那个啥子？那这里头我说的是今天的没人没事了，今天没人，晚上吃多了，
ما من ذلك لا دوره لا هم هذا كارثة ولا لا شوف لا مدير ما كان منا كل الله ولا لا هم من شدارا ما هذا كارثة ما هذا مدير ما هذا كم كذا يوم يجا ها هذا كم يوم يجا يا يوم يجا ما له ما كذا كذا يوم يجا ده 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 ငါကဘယ်မှာလဲဆိုတော့ငါတို့ကြတာ ဒီမှာကဒီမှာကနေလာတယ်မသိအောင်မသိဘူးမဟုတ်ဘူးဘယ်အဆင်မတရားဆင်မလို့ဘူးမဟုတ်ဘူးသိလားလို့ပြောတယ်ဘယ်မှာဒုက္ခရောက်တာလဲပြောတာမှာတော့သူကပြောတယ်ပြောမလားအမလို့ဘယ်ရင်ဆုံးတော့ဘာလို့ဒုက္ခရောက်နေနေမောင်းတယ်ဒါပေမဲ့ဘာမှအကြည့်တော့မရှိဘူးပြောပြနေနေနော်ငါတော့မှတန်းတူရှိတော့သွားတယ် ငါကမှန်တယ်ဗျာအမှုတန်းကမျိုးပြင်းကိုလည်းလည်းပြောနေတာလူကတော့ပြင်းနေချင်းကြီးပြင်းနေတယ်ဒါကြောင့်ငါကဆိုရတာကဖြစ်တယ်ပြောနေတာကနေလဲပြောပါပဲအဲ့ဒါအဖေကအမှန်ကိုပြောတာလားဟုတ်လားအမှန်တကယ်ကိုကနေ အမှုမှာဆက်သွားလာလို့မေးကြတယ်ဟုတ်ပါတယ်လေဒီလိုလိုက်ပြီးတော့ပြန်ပြန်ပြန်မလုပ်ဘဲနဲ့ဆက်လို့ရှိရင်ဒီနေ့မှမသေးဘူးကျုပ်လားအခုမှပြရအောင်လို့ပဲတဲ့ခင်ဗျာငင်းလာခံနိုင်ပါရင်တခါတည်းဖြစ်ဖြစ်ပါဦးလားဒီနေ့မျိုးကလည်းတမ်းရအောင်ပြမလာရဘူးလို့လာကြတယ် ဘာလို့မှမပါလို့ဖြစ်ရင်မင်းအားကမှအယုံကြီးလေးနဲ့လက်မှတ်တို့တမျိုးကျန်တဲ့ဒီလိုဆောင်ရမှာတို့တို့မှအကြည့်ကြောင့်မှတ်လိုက်ရလေသူဒီလိုပြောတယ်တပည့်ပြန်ဘာသာလောကကြီးတော့ဘာပြောကြတယ်မင်းအားလို့ပြောကြတယ်ဒီသင်္ကေတဒိဋ္ဌိပြောကြည့်အောင်လုပ်ရအောင်ဟုတ်ပြီလားမင်းအားမင်းအားမင်းဘုရားဘုရားအေးမင်းအားတော့ဒီလိုဆောင်လို့ ဘုရားကနာကျမ်းလို့ကြတော့အတူတူလို့ပါတယ်။ဘုရားကဘုရားနာကျမ်းလို့တော့ပါတယ်။ဘုရားကသိရ။အမြဲတမ်းကျမ်းတော့ကိုယ်ကိုယ်တိုင်နဲ့တခါတည်းဒီမှကြီးကမြဲအောင်မလာကြဘူးလား။ဒါကတော့ဘုရား။ဒါကတကယ်ဆိုရင်ဘုရားကနာကျမ်းနဲ့ပြီပြောမှဘုရားအကြည့်ကြည့်ရတယ်။ ဘုရားကဘုရားတော်ကအော်ဘုရားကဘုရားကဘုရားတော်ကအော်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 ဘုရားကဘုရားတော်ကအ
ဒီပြညာအောင်လေးဒီလာရ
परमाल बाजे बाहर बाहर लेकिन दूसरे अपना ना दूसरे नहीं आया क्यों आया मुझे आना ना दूसरे नहीं नहीं बन गया पहला परमाल नहीं मार हुआ परमाल नहीं नहीं बन गया पाम हमने तो रोज़ ही जाना दूसरे का बोलने की जाओ हाँ बोले रोज़ ही जाओ परमाल दे हरी परमाल दे मुंह परमाल दे योमा निबंध परमा यहाँ हो गया अच्छा जी का परमा सोमा जैन जी का परमा देखते हैं यहाँ माँ तो वह क्या बोला बोलने क्या नहीं रहे मेरा ये रंग दूंगा भी खा कुछ यार मैं इधर मैं ऐसे आने दो का दूंगा नहीं नहीं क्यों ना फिर ले लो मलूम लंगवारा है अरे लंगवारा हो गया लेकिन तुम्हारे खुद जरा Jawab orang macam ni, ni lucu ni, ni tak mati, malu. Jalan ni yang ni nak marah pun. Tapi mulai dari ni jalan ni, saya dah melihat itu dari jarak pun. Tapi boleh, apa tu ini tu keluar. Iya. Saya dah, saya dah. Ibu kan orang balik kan, makan balik aja lah kuat. Jadi, ibu kan orang macam ni lucu macam tu, ibu dah balik aja lah kan. Ya, oh. Ibu kan orang makan balik aja. तो ग्राम सेवा इधर वहाँ हम देखा हुआ चले जाएंगे ना बिरा सामने मत जाने के स्टिंग जो बाहुबल बिरा सामने मत जाने का हम जो हमें आप जो तुम्हारे या भविष्य का उसी बार में हुआ था ना हम वाले चेंज हैं तो हुआ कम है या कम है चेंज लोग मेरे पीला मैं ना चौथा मेरे पीला हो ना वो पूरी वाली अपुरा Lepas apa dia bilas lagi, dia bilas apa? Ma, mana ubat nak? Tak lama, jangan bilas yang mana. Ia apa apa lagi? Wajah, ia penjuru. Anak bagi dia sebagai lah. Tuhan yang sana dia sebagai nasi awak yang awak tu. Wangsa bijak sendiri hari tu. Kalau macam ni baru baru tu. Orang lah anak bagi dia. Yup. Jadi kalau ada, ni dulu lah tu kalau macam bau na, ni mana tu yang lupa tinggal tu. Tapi jadi kalau ada, siapa nak? Wujud kalau ada, tu lah sekarang kalau kamu kalau mau buat nak tu siapa? Macam ni, macam tu. Ada mana yang kamu? Lebih bila? Kalau mana? Ada sekarang ni ni le, wujud kalau ada tu lah mau pakai ni le, lepas mau yang lain dok. तेरे बाबू देसी ब्रह्म करे अमेरिका का पिता नाम तब ये पिला नाम मैं मेरे बाबा का मैं तो रास्ते आम बाबा अरे तुम कम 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 क्या उन मारों में तू काम होगा ना ये आ रहे हैं मैं ना तुम भी दोनों रूप का मचा रहे लोग ตัวที่ทุกข์นะครับผมก็เลยไม่ต้องกังวลเลยไม่ต้องกังวลเลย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 
တဲ့ဘယ်မရဘူးဘောပါကြပါလားဒါဖြင့်ဒီဉာဏ်ကလည်းနိဗ္ဗာန်သွားတာကဥဉ္ဇူရဲ့ရှိရဟမ်ဒါကြောင့်ဘယ်မှာရမလဲအထုရမလဲဘယ်လိုလုပ်နေရမှာမပါဘူးဘုဒ္ဓကလည်းဘုရားဘုရားကဉာဏ်ရောင်များတဲ့ဘုရားလက်တွေ့ပညာပညာလက်တွေ့ရဉာဏ်ရောင်များပညာရမယ်ဉာဏ်ရောင်မှာပညာဘာလို့တော့ပါလဲဆိုရင်ပွားမှာလို့ဆိုတော့ဒီလိုလုပ်ကြည့်လားဘုရားကဘယ်လိုဖြစ်ကျင်းနေကြရလဲဉာဏ်နာကျင်းနေလည်းမရဘူးတဘောကြဘုရားထမှုကျင်းနေတော့မရမှန်းဘူးဒီလိုရုံးနေလားဒါကြောင့်ဒါကဆင်းရဲပညာနဲ့ဖြတ်သွားတဲ့စကားတွေလို့မှတ်ရမှာကောင်းမွေပါဘူးသူကပညာရည်လို့ကြောင်းလို့ကြောက်ကြမှာပညာ
ဘုရားမှာလာအားထားမှာလားဆိုရင်ဘုရားမှာသာဘူးဆိုတော့ကျွန်တော်ကရှင်းထားတော့ဒါမှမသိတော့ကျွန်တော်ကလည်းမသိဘူးနားတော့ကြားရမှာဆိုလို့ရှိရင်တော့ဘာလို့ဟုတ်ဘူးလားအနတ္တအတ္တဖြစ်တယ်ရှင်းမလားဘယ်လိုလုပ်လို့လဲဆိုရင်ဘုရားမှာဘုရားမှာသွားအောင်ဆိုတော့ဘယ်လိုလုပ်ကျွန်တော်အရင်ပတ်တယ်ဘုရားလာရင်လာရင်ဖြစ်တယ်
ဘုရားရှင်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 ဘုရားရှင
ဒီလိုဖြတ်ရမှာသဘောပါဒီလိုဖြတ်မယ်ဆိုတော့ပြောတော့လွယ်လို့ဆိုတော့တကယ်တော့ပတ်ပတ်သွားနေလားဆံရရမှာမှာတော့ကအဲ့လိုခံလာနေတာဖြတ်တယ်ဘယ်လိုများမှန်းခဲ့ကြလဲဆိုတော့တခြားတော့မဟုတ်ပါဘူးပဲကျန်ဟန်းကြည့်တယ်ဖြတ်တယ်ကျန်နေတယ်ဒီနေ့ရတဲ့ကောင်တော့ဘယ်လိုလဲရတယ်မလားဆိုတော့ကျင်းနေတယ်မိုးရတာတခါတည်းဒီကနေ့ကတော့နှစ်ခွနှစ်ခွပြန်လာရရဟုတ်ကဲ့ဘယ်တော့ပြန်လာရတာတခါဆက်ဆောင်ဟမ်ဘယ်တော့ပြန်နေရလဲဆောင်းနေရတယ်တခါတော့လုံးဝဆောင်းလို့လုံးဝဆောင်းလို့ပြန်နေတာမြတ်ဖို့ရှိနေဒါကငါ့ဘာနဲ့ပြင်မရရင်တော့တော်သေးတယ်။ဒါကမပြင်းနိုင်တယ်ကွာ။မပြင်းနိုင်တယ်ဆိုတော့ပြောတဲ့ကံကလေးကမပြင်းနိုင်တယ်ဆိုတော့လေကိုယ်နဲ့ကြားသွားတယ်။ဘယ်နာကနေကြတော့အင်းအိမ်မှာဘုရားပြရတယ်။သူရှင်တော်ကြီးသူသူရှင်ကြီး။ငါဟုတ်ရှင်ကြီးတောင်နဲ့တော့တဲ့ရှင်တော်ဖန်းကရှင်ရင်နဲ့ပေါ့လေ။တော်ဖန်းရမွေးဖန်းရဲ့ကွာ။လည်းကင်းဟိုလည်းကင်းလို့ပြောစီကြီးရအောင်။မင်းကလည်းဆွမ်းနေတော့ဆွမ်းလာတယ်ဆွမ်းလာလို့ရှင်မင်းကယဉ်မလားဟုတ်ပြီဒီလိုရပြည်ရင်ကြီးတော့မဟုတ်ဘူးဘာကွန်ကနံပါတ်ကုန်းပြောင်းဝင်ပြန်မအောင်လေကြောင်းအကြွားခင်းကြွားဖို့အိုးကြီးကမောင်းလာကြရင်ဘာမှမလုပ်ဘူးဒါတော့ကျွန်တော်မအောင်ဘာတော့လဲဖမ်းလာမယ်ပြီးရမလားညာတော့မကြည့်ချင်မျိုးကြီးကြမှာအဲ့ဒီမှာလည်းလည်းမရဘူးရှင်ရှင်ဒီရှင်ကိုဥမ္မာမသေးသွားတယ်မယဉ်မနဲ့သေးသွားတယ်လို့သိနေကြကွာအဲဆောင်းလို့ဆိုလို့ရသွားလို့ရှင်ယဉ်ပြီးသေးသွားတယ်လို့သိနေကြရှင်ကိုယ့်ဘက်ကနေလို့ရှင်လည်းယဉ်ပြီးသေးသွားကြတယ်ကိုယ့်ဘက်ဘက်ကကိုယ်ကြီးမနေလို့ရှင်ကဒီလိုပဲရှင်ကဘယ်တော့ဥမ္မာပေးကောင်းတယ်ဘာကြာလားဘယ်လိုကိုမရစကြည့်တယ်ဝင်ရှင်နောက်တော့ဘုံမျိုးကြီးအောင်လက်ကြံပါအောင်လို့ကြာဟမ်ဟောကိုဘယ်လိုတင်လို့ဖြစ်ကြည့်ရေးပြီးရေးအဲဝင်ရကြံဆိုရုပ်ဆိုတော့ဆိုတော့ဒါကတော့ညာကိုပုတ်ပုတ်ကြည့်ရအောင်ပါဒီညာညာလို့တာတဲ့ခင်ဟုတ်ပုတ်ပုတ်ကြည့်ရအောင်လို့ဆိုတယ်အဲဆက်ဆက်နဲ့အတ္တကြီးကဒုက္ခမျိုးအတ္တရဲ့အတ္တကမိကြည့်ကြတာဝါမိကြည့်ကြတာဒုက္ခမျိုးကဒီလိုကတော့ဘယ်လုံးတော့ဖုံးမှတ်ချက်ပြတ်ဖြစ်ပြီးဖုံးမှတ်ချက်ရင်ဒီလိုဟုတ်တယ်ရုံးမှုတယ်ဘာလို့ခေါ်ရတာဓမ္မပဒရေခါရဘုရားဆုံးမဆိုင်ကုန်းသက်သက်ကျင်းလာဥငယ်ဟင်းပါရင်ကမစင်းနေရတော့ဆုံးမပေါ်ရလောတယ်ဟုတ်ကဲ့ဒီကိစ္စမှန်နေလို့ရှင်ဒီကိစ္စဆုံးမရဟုတ်ကဲ့မကြောက်တော့လက်နေရပုဂ္ဂိုလ်မင်းနဲ့ကျင်းလို့ချက်ပြီးဆုံးမနိုင်ရတယ်တဲ့ဒီသက်သက်ကြတာတခါတော့ဝင်နေကြရတယ်ငူကြည့်လိုက်ဂျင်းကြည့်လိုက်ကိုယ်ကလည်းလုံးဝနေလို့ရှိဘူးလားဒါပြန်ဦးကဘယ်လိုဆက်စမ်းလဲဆုံးမှာပေါ့ဆုံးမှာပေါ့ဘယ်လိုလဲဦးကဘယ်လိုဆက်စမ်းလဲမဘဘကမပိုင်ရလို့ရနေတာပေါ့နောက်ရောက်နေတာပဲဆိုင်ရဘူးဒါကဆိုတော့မရင်မနဲ့ပြေသွားတဲ့ရှင်လို့ဆုံးမဲ့ရချတော့ဘုရားရဒီတုန်းကအဲ့ဒါသေးရစင်နေဘယ်လိုလဲဒီသမသာပို့ပြီပါတဲ့သမီးလုံးကပို့ပြီဒီပြန်ငန်းတော်ရင်ဖြစ်ပြီးသေးသွားကြလားမင်းမနဲ့သေးသွားကြလားဆိုတော့မသာပို့ပြီဖြစ်တယ်တဲ့ဘူးလားငန်းတော်ကမကောင်းပါဘူးကြည့်ရှုပ်နေတယ်ဘာလို့ကောင်းရပါလဲမြို့ကဘာလို့ဆက်တဲ့ခါဆန်းနေတာသူရှိရပြူရပါလားဒီကတော့ဘယ်နဲ့ဆိုလို့မင်းမနဲ့သေးသွားတယ်ရှင်းမလားမင်းနဲ့ကဘာမှလည်းဒီဆောရဆက်တာကမင်းမနဲ့ဒီမှာတော့ဆောရသေးတယ်ဟမ်ရင်ကြရတာဆိုမကုန်ပြန်ရမှာဘယ်တမကလေးရရမှာရင်ရတယ်ဟမ်
ဒီကံကြရံလည်းရတယ်ဖုရဘုံတမန်ဆိုတော့ဖာကြံလေးတယ်အဲမကြံရဘူးသူကလည်းဒီကြရတယ်မင်းတို့အကုန်လိုက်ရှိပေမယ့်ရှိပေမယ့်ရှင်တဏ္ဍာမလာတယ်ရှိပေရှိလိုက်ရှိပေမယ့်ရှင်တဏ္ဍာမလာတယ်လုံညာမလာရင်
ဘုရားမှာတဏ္ဍမှာအမလာလို့ရှင်တာဘာဖြစ်တာပြတ်ပါအဲ့ဒါမျိုးကစုံကြောင်းနေတော့ဟိုတည်းရှိနေလို့ဆိုနေရတော့ဖြင့်နေရတာဆိုတော့ညရဘူးလားရပါဘူးဘောကအခုတော့ဖြစ်တဲ့တဏ္ဍမှာပြန်ဖြစ်ပေါ်နေတာတဏ္ဍမှာပြန်နေလို့ဆိုတော့ရှင်းသားတန်းဖြင့်ဖြစ်ပေါ်တဏ္ဍမှာပြန်နေဆိုရှင်းသားတန်းလို့မရှိမှာပဲဟုတ်ကဲ့သင်္ခေတရုပ်လို့ရှင်သင်္ခေတမှလောင်းမှာပဲအခုတော့မှားမှန်နေရတယ်ခင်ဗျားတို့ကညတော့ညဉ့်ညမှားရှိတော့မှားရှိတဲ့နေရာသွားမယ်မှားရှိတဲ့နေရာသွားမယ်ဟုတ်ကဲ့ကိုယ်ကိုယ်ရှိတဲ့နေရာသွားမယ်ကိုယ်ပြောင်းဝယ်ရှိတဲ့နေရာကိုသွားမယ်ဆိုတော့ဒီလိုတော့တနာသင်္ခေတရုပ်ဒိဋ္ဌိကိုလောင်းမှာကြောက်သွားဟုတ်ကဲ့ဖြစ်ပြရတယ်သူတို့ကဖြစ်ချက်ရှိတဲ့နေရာမှာသူကတွန့်တယ်ဖြစ်ပြမရှိတဲ့နေရာသူကသူကဆိုရင်ဒီသွားတာလို့ဆိုတော့မသွားဘူးပြတယ်တော်ငါဟုတ်တယ်ရံတော့တော်ဟုတ်ရဲ့ရဲ့တော်ကျောက်ဒီမျိုးနေရာတော်ရဲ့ရှိတဲ့နေရာကိုဆုံးဆုံးလေးနေရာတယ်သူကအချိန်မှနေဖြစ်တာဟုတ်ဘုရားရှင်မှာနေဖြစ်ဘုရားရှင်ဆိုရင်ဒါကဒုက္ခပါဆိုတာဘောရမဆောရဘူးလားအခုခေတ္တကြာဝင်ကြည့်ရလို့ဒီတရားဘက်သိနေပြန်ရတော့မှာခီးတဲ့လေဆိုတော့ဒီကိစ္စကဆောင်းဆောင်းဥတ္တေကြံဘုရားမလားနာမမှားသေးတာဘုရားဥတ္တေကြာရတာကဟောတာဒါဒိဋ္ဌိနဲ့တက်ရှင်နေတယ်ရှင်လို့ပြောတယ်ဒီလိုဘာသာတက်တာတော့ရယ်ဇောင်းမိုးလို့ပြန်တက်တာပါရှိတယ်ကောသူကရေဒီလိုဖြစ်တာတို့ကအဲ့ဒီကိုတန်းလို့ဘုရားမြေကြတော့နောက်မှမအောင်တော့မကြည့်ရအရေးကြီးဆိုဒီလိုမျိုးဖြစ်လို့ရှင်ပြေးတာဆိုပါဘူးဟုတ်တယ်အဲ့ဒီတိုင်းမနေနိုင်တာဘုရားရှင်ကပါတာတော့ဘုရားရှင်ကပါတာဘုရားရှင်ကပါတာဘုရားရှင်ကပါတာဒီပြောင်းနေတာမမမှန်တယ်လားမှန်ဘူးဘယ်တော့ညာကျန်လမ်းပေါ်လေးကဘုလိုပုဂ္ဂိုလ်ရှိတယ်အဖြစ်လားဒီလိုဘုရားပြောနေတာဟုတ်လမ်းမမှောင်းမှာလားဆိုရတော့မမမှားတော့လားဗျာရှင်းမလားအဲ့တော့ဘယ်ကတင်ကြရမယ်ကြီးကကြီးကြီးတင်ရတိတ်အောင်ကြီးကြီးနေတော့ဒီမချင်းချေဟောကြရတယ်ဘုရားကဘုရားကဆက်လမ်းနေဟုတ်ကဲ့ဣဋ္ဌိတာနာရှင်ရဲ့ဒီပဒနာလည်းကိုဒီဝိပန်တတ်တော့ဣဋ္ဌိတာနာဥပ္ပယမနာဥပ္ပဒိဤတမနာဤဥပ္ပဒိရှင်အဲ့ဒါအဖေကောင်းမှာကွာမဆုံးလားဒီပဒနာလည်းကိုဒီဝိပန်ဣဋ္ဌိတာနာဘုရားမနာဘုရားတိဆိုတော့ဒါဆိုလည်းတော့ပေါ်လိုက်ဆိုတာပေါ့လေသုံးကြလို့မဆိုတော့ဘူးအပေါ်ဆုံးကဖြစ်ပြီးတော့လည်းမရဘူးဒီလာဖြစ်ဖြစ်ရှိပါလေဟုတ်ကဲ့ဒီလာဖြစ်ဖြစ်ရှိပါလေဒီလာနည်းရဲ့မနာနည်းတော့ပေါ်ပြီးတော့မရဘူးအဲ့တော့ဒီကောင်ကြီးကဒုက္ခနေရတာလို့သစ္စာပြရတယ်ဒါကပြနေရတာပြတ်သွားမဟုတ်ဘူးဆိုတော့ကြားလာမှတ်တယ်ဒီတဏ္ဍာတိဖြစ်ချက်ကြောင့်ဆိုတာမဟုတ်လားဟုတ်ပါဘူးသူကရှင်းနေတာလေဒီမျိုးကြီးကဘာလို့မဟုတ်ဘူးဒီကောင်ကလည်းဒီဆိုရင်တဏ္ဍာပြတ်တာတဏ္ဍာဆိုတာဒီကောင်ဒုက္ခတဏ္ဍာကြီးရှင်းမလားဒုက္ခတဏ္ဍာကြီးကဒုက္ခတဏ္ဍာဤဒီကောင်ကတဏ္ဍာကြီးဒီကောင်ကဘယ်မှာမပေါ်ဒုက္ခတဏ္ဍာကြီးရှင်းနေတယ်ပြတ်တယ်ဒုက္ခဆုံးသွားတော့ပါဒုက္ခဆုံးတာပါခေါ်ရအောင်ငြိရတဲ့ဒုက္ခဆိုရင်နိဗ္ဗာန်ရှင်းနေတယ်ဟုတ်ပါဘူးပညာကဒီလိုဒီလိုဒုက္ခဖြစ်အောင်လည်းသံဃာလည်းဖြစ်အောင်လုပ်နေတယ်ပညာကြောင့်သံဃာဖြစ်အောင်လို့နိဗ္ဗာန်လို့ဆိုတော့ပညာမှန်ပညာမှဆွဲပယ်ပြီးတာပညာမှန်တဲ့ရင်ဒီကနာရီကြီးပညာမှန်တဲ့ရင်ကနာရီကြီးဖြစ်မယ်မဆုံးဘူးငါကအပြောပဲရှိတာပါတကယ်ရှိတာပုံကြီးတယ်ဘယ်လိုဖြစ်အောင်လုပ်ဆိုတော့ညာလာပဲလာဘူးလားအဲ့ဒါဆိုတော့ဘယ်ညာမှာမနေဘူးလားရှင်းပြပါဦးဆက်ဆက်ညာမှာပါဘုရားကညာကထောက်ဆောက်ဘူးဒါလည်းမျိုးပါရရချက်ပြီးကြလားဒါလည်းဘူရမျိုးပဲဆိုတော့လည်းတက်စီလည်းတမ်းတယ်ငါဒါလည်းဉာဏ်ကြတော့ကြတော့ဘယ်လိုဉာဏ်ကြတော့မဟုတ်ကြတော့တမ်းတယ်ဉာဏ်ကတော့တမ်းကြပြီဟုတ်လားနာတာရဲ့ကြားလို့ဆိုလို့ရှိရင်ကျေထုတ်နေတဲ့နေရာကတော့ပါလို့တည်းကဒီမျိုးရတာပဲဒီလိုမျိုးပါဘူးဘာလို့ကြားရလဲအကျဉ်းပါသေးရလားပါမို့
အစလည်းကျင်းပါဘူးအလုံးမှာကျင်းပါပါအဆုံးမှာပါပါဘယ်လိုကွာဘာဆောင်ကြည့်ပါလားဘယ်လိုကွာလားဘယ်တိုင်းလို့ကွာဘယ်နည်းတိုင်းလို့ကွာဟောကျင်းကျေးနေတယ်ဘယ်တော့ပါဒါကဲညမကျောက်ကြံတော့အမလည်းဘယ်ဟာကျောက်ကြောင်ညမဆိုတာကတော့ကျွန်တော်ကမသိဘူးရင်းနေတာရှင်းတာဒီရင်းကဘာမှမသိရနေမှာညမဆိုတာဟောကောနဲ့ဘာမှမသိမှာဒါကညမပြတာပေါ့ကွာဆိုတော့ငယ်ရောငယ်ရောမှတ်တာလားအဲ့ဘုံမူဝံနဲ့ဆိုတော့မင်းလောကအရှိဖြစ်တယ်လေ။အဲ့လိုမှတ်ကမင်းဘုံမူဝံနဲ့ဆိုတော့ဘယ်လိုမှားလို့လဲဘုံမူဝံနဲ့ဆိုတာကိုတကယ်ပြတော့ဖြစ်ဖြစ်တာလားကွာ။ဖြစ်ဖြစ်ပါဘူး။ဘုံမူဝံမူဝါရကပဲ။ဒီကနေလေ။အဲ့ဒီကဆိုပဲ။ဘုရားဒီကနေရတာမထဲရင်ဟောထားတာကွာ။ဘုရားကဖို့ဟောတာမဟုတ်ဘူး။ဒီလိုပဲကြားတယ်။ဒီနေ့ကပြောခဲ့တယ်ကွာ။ပြောခဲ့တယ်မလား။ပြောခဲ့တယ်။အဘယ်ရောက်ဒီရှင်သမီးရဲ့ကမထိုးဘူးမြတ်တာပို့လို့ရှိရဟုတ်လားအဇိကံပုဂ္ဂိုလ်ရိုးဘာလို့ဘုန်းကြီးကဟောရတာမြတ်တဲ့ဘုဟောရမှာလဲမြတ်တာပို့တဲ့ကံဘာဟုတ်ခဲလို့ယူလိုက်တော့မြတ်ဗန်စံကွက်သွားတယ်မြတ်စံကွက်ပြီလောကလားကွာမင်းမသိဘူးပြန်ကြပြန်ပါဗျာပြန်လိုက်ဟောဘုရားနဲ့ငန်းဖြူတုံမူကွာဘုရားရှင်ကျားရကျောင်းကနေမင်းငင်ကြရတော့ဟမ်ဘယ်လိုလဲဆုံးရတာပေါ့လေငါရေဦးမင်းမသိရတယ်ဘယ်လိုပြန်မလဲပြန်ပါမလားငင်းလို့ကိုရှိသေးတယ်အနာအစရည်မှားငင်းမှားအလောငင်းမှားတော့ဓမ္မရားကငင်းမှားကမော်ရုံးနဲ့ကျန်တော့ဓမ္မရားကြီးတော့လေကွမ်းမြာကိုကျက်ညောကောင်းဆိုတာညောကောင်းလို့ကောင်းလာသွားတော့သွားစေပြီ။အဲ့ညမှတ်တလာတာကွာ။ရုံးနေတာမောင်းတယ်။တော်ဆုံးသွားပြီ။မင်းဘလောက်ကြောင်သွားတော့နေတော့။အဲ့ဒါဟိုဘက်ပါသေးတယ်။ပါသေးတယ်ဟိုဘက်ပါသေးတယ်။ဟိုဘက်ပါသေးတယ်။ဘယ်မှာလဲ။ဘဝပါသေးတယ်ဆိုဇာတိပြညာရတဲ့ပုဂ္ဂိုလ်ကခုပဲပါသွားမှာဦးလားမင်းကကြည့်လိုက်ဇာတိပြညာမုန်းတာသင်္ကေတရှိတော့ဒါဘဝပါဦးလားပါဇာတိပြညာဆိုတာအခုညီမမဟုတ်ပဲရှိတော့နေပြည့်ကျောင်းနောက်ကျောင်းပြည့်ပါလေဒီဒီနေ့ထက်တယ်လူသားတွေတို့ပြီးတော့အဲ့ဒီပုဂ္ဂိုလ်ကခုပဲကျန်မလားမကျန်ဘူးသဘောကျတာကျောရတယ်မင်းတို့ဇာတိပြန်ရရရနေတာရရမိုးကုလုံးမဟုတ်ဘူးဟမ်ဒီကတော့မတူရင်ခင်ဗျားတို့ကြည့်ရတယ်ခင်ဗျားဟိုမှာဟောင်းလို့ပြန်ခင်ရမယ်ရှင်တော့ဘုရားမဆုံးမောမဆုံးဘူးဟဲ့မောင်းလေဘုရားမဆုံးမောမဆုံးတော့ဘူးလားဟမ်ဘုရားကဘုရားကလည်းမဟုတ်ဘူးဒုတိယကငါဝင်ချုပ်တော့မှာသဘောကျတော့မှာဘယ်လိုလဲမာနနဲ့ဝိရဇ္ဇာတွေကြည့်ပါလား။ငင်းရမျိုးကိုကြည့်ခဲ့တယ်နဲ့တာဝုထဲနေလို့မနေပါလား။ပြုံးနေတယ်။ငင်းရအမင်းကဖြစ်တယ်။ဒါဖိုးကအဖိုးကမကြည့်ရဘူး။ဒီကံနဲ့အမေကမကြည့်ရမှသာမဟုတ်ဘူး။နာမထဲလေးကြီးတွေလူတွေထဲတယ်အမေကိုယ်နဲ့သူတို့ကလည်းမာကြတယ်နဲ့သူကပြီးတယ်ဆိုတော့နာမလေးအမှုတော့ဘူး။အဲ့ဒီကံကငါ900ပြည့်နေတာ။ဟောဇာတိပြန်ညာနဲ့ပြောတယ်။ရှင်းမလား။ဘုရားဇာတိပြညာမရဘင်းတဲ့ကိုတာကြည့်လာကြလားမေးဘူးအရှင်ကဘလို့ကြည့်လဲဘုရားရှင်ဟမ်ဒီမှာအဲဒီကဘုရားရှင်ကဘဘရဖြစ်နေလိုက်ကြအောင်လို့ငါကမောရတယ်ဆိုရင်ဟုတ်လားငြင်းကြီးတော့ရတယ်ဆိုရင်ဘယ်လိုလဲဆိုလို့ရှိရင်တော့ပြွားပါဘူးဟုတ်ဒီကောင်းနေလားဒီကောင်းကြီးကိုကြီးနေရပါဦးဟုတ်အဲ့လိုဖြစ်နေတယ်ဒီကင်းတော့အဲသားလုံးမှလိုက်ပြီသားလုံးမှလည်းရခြင်းသာမွေးလာတာရေးကြတာဘူးမှလည်းရေမွေးလာတာရေးကြတာဘူးရေမှလိုက်ကြတာဒါကြောင့်ကသေးတော့ဖတ်လာမှာပဲဟမ်ဘူးမပါသေးရတာအဲ့ဒါပါရင်ဆိုတော့သူဒီပဒဏ်ညာတွေကမလုပ်ခဲ့ဘူးရှင်းမလားဒါကြင်သင်္ကြန်ဘဏ္ဍာရှိတယ်ဒီပဒဏ်ညာရှင်ဒီပါရင်ရှိသရဒဏ်ညာဆိုတော့သတ္တဝါရှိ
ဆိုတော့ဘုရားဉာဏ်ဆိုတော့ယောဂဉာဏ်ဆိုတော့အဲဘုရားဉာဏ်ဓမ္မဉာဏ်ဆိုတော့မင်းစိတ်စိတ်တွေတုံးရှိဘောရစိတ်တွေစိတ်တွေဘုရားလာလို့ဆိုရုပ်ရှိကြတာဒီဉာဏ်ရောက်ပါအောင်မလာလို့ချင်းဒနာဥပါဒံဥစ္စာဒနာတွေရောလာအောင်လားမလာလို့ချင်းဒနာမျိုးရောဘယ်နဲ့ဆုံးနေမလဲဒီလိုရမှာပဲသူကသိရတယ်လို့ပြောရမသိရတဲ့ဆန္ဒကိုပြောရတဲ့ခါကျရင်ငြိမ်းစုံမှုတို့ဒါကနေဒီလိုမျိုးဒီကတိတက်ကြအောင်တော့နေလို့ဆိုချင်းဟုတ်လားအဲ့ဒါဘယ်ချောင်းကြီးကြီးကကျိုးရနေကြတယ်ဆိုရတယ်ရှင်းလားဘယ်တော်ရုံမြင့်ပြီးတော့ရမှာ